ပြီးခဲ့တဲ့စနေနေ့က Cambridge တက္ကသိုလ် St. Mary Church တောင်မှာ Professor Stephen Hawking ရဲ့အသုဘအခမ်းအနားကိုကျင်းပခဲ့ပါတယ်။ 2014 ခုနှစ်တုန်းက Theory of Everything Drama အထုပ်ပတ်တိဇာတ်ကားနဲ့ Hawking နေရာကနေတရုပ်ဆောင်ခဲ့တဲ့ Eddie Redmayne ဟာလည်းဒီအခမ်းအနားကိုတက်ရောက်လာကြသူတွေတဲ့တဦးပါဝင်ဖြစ်ပါတယ်။ Redmayne ကတော့စနေနေ့ကကျင်းပတဲ့ဒီအခမ်းအနားမှာစာဖတ်ပေးဖို့လည်းအစီအစဉ်ပြုလုပ်ထားခဲ့ပါတယ်။ Hawking ဟာ မတ်လ 14ရက်နေ့က အသက် 86နှစ်အရွယ်မှာဆုံးပါးသွားခဲ့တာပါ။ နာမည်ကျော်ကြားလာတဲ့ယူဘဗေဒပညာရှင်ဟာ အာယုံကျော်လက်ပတ်မှုစနစ်တွေပျက်စီးစေတဲ့ယောဂ ALS လို့ခေါ်တဲ့ယောဂကိုအသက် 22နှစ်အရွယ်မှာခံစားခဲ့ရပြီးနောက်ထပ်အနှစ် 50 လောက်ရှင်သန်နေထိုင်သွားနိုင်ခဲ့တာလည်းဖြစ်ပါတယ်။